Tyson Fury ကိုအလဲထိုးပြနိုင်နေဆိုပြီးလေကျယ်လိုက်ပြန်တဲ့ UFC က Francis Ngannou ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ RT MMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးနေတဲ့အကြောင်းအရာကတော့မြန်မာ Fighter နှစ်ယောက်ပါဝင်ကစားသွားခဲ့တဲ့ Thai Fight ပြိုင်ပွဲအကြောင်းနဲ့ဘောက်ဆင်လောကက Tyson Fury ကိုအလဲထိုးပြနိုင်နေဆိုပြီးလေကျယ်လိုက်ပြန်တဲ့ UFC က Francis Ngannou အကြောင်းစတဲ့အကြောင်းအရာများကိုစူးစီးပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်တွေတိကျတဲ့အတိုင်းပဲဒီပွဲမှာဆိုရင်တော့ Vero Nikaပ နဲ့ Tyson Furyန်တို့ကစားသွားခဲ့ကြတာဖြစ်ပြီးသူတို့ရဲ့ပွဲတွေကို review လုပ်ပေးသွားမှာပါ weight time အမျိုးသမီးပြိုင်ပွဲမှာကစားနေတဲ့ Vero Nikaပ ကတော့နောက်ထပ်အလဲထိုးနိုင်ပွဲတစ်ပွဲကိုထပ်မံပိုင်ဆိုင်သွားခဲ့ပါပြီ Vero Nikaပ ကတော့ဒီပွဲမှာထိုင်းနိုင်ငံသူ fighter flying far နစ်တရာနဲ့ထိုးသတ်ခဲ့ရတာဖြစ်ပြီးတော့ဒုတိယအချိန်မှတွင်ပဲအလဲထိုးပြသွားခဲ့တာပါ flying far ကတော့အသက်25နှစ်ရှိတာဖြစ်ပြီး weight time ပြိုင်ပွဲမှာပွဲ50နိုင်28ပွဲရှုံးနှစ်ပွဲတည်ရဆိုတဲ့ရလက်ကိုလည်းပိုင်ဆိုင်ထားခဲ့တာပါအသက်ငယ်သေးပေမဲ့ပွဲ80ကစားထားခဲ့တဲ့အတွေ့အကြုံရှိပြီးပွဲ50နိုင်နေဆိုတဲ့မှတ်တမ်းကတော့တကယ်ကိုအထင်ကြီးစရာကောင်းလာပါတယ် Vero Nikaပ ကလည်းအသက်25နှစ်ဖြစ်တာကြောင့်တတူရွယ်တူ Fighter တွေလို့ဆိုရမှာဖြစ်ပြီးငွေထိုင်းနဲ့ရိုရာလက်ဝဲပွဲစဉ်တွေမှာ14ပွဲနိုင်2ပွဲရှုံး18ပွဲတည်ရဆိုတဲ့မှတ်တမ်းကိုပိုင်ဆိုင်ထားတဲ့သူတယောက်ပါသက်တူတဲ့ fighter တွေဖြစ်ပေမဲ့အတွေ့အကြုံပိုင်းမှာ flying far ကတော့အပြတ်အသတ်အသာစီးရရှိထားတာကိုတွေ့မြင်ရပါတယ်။အတွေ့အကြုံပိုင်းအားနည်းတဲ့ Vero Nikaပ ကတော့လက်ရှိချိန်မှာသူ့ရဲ့အကောင်းဆုံးအချိန်တွေလို့ဆိုရလောက်အောင်ထိုးတက်ခဲ့တဲ့ပွဲစဉ်တွေမှာလည်းလက်စွမ်းတွေကပြောင်မြောက်လွန်းလာပါတယ်။ပွဲကစားတဲ့အချိန်မှာကတော့ Vero Nikaပ ရဲ့ပုံစံအတိုင်းပဲ pressure ပေးကစားတာကိုတွေ့မြင်ရပြီးတော့ flying far ကလည်းအတော်လေးကောင်းမွန်ခဲ့တာပါ။ပွဲချိန်ကြာလာနဲ့မြ Vero Nikaပ ရဲ့လက်သီးတွဲလုံးတွေကိုတွေ့မြင်ခဲ့ရပြီးတော့flying fire နောက်ပြန်တရောင်တွေကလည်းအတော်လေးကြောက်ဖို့ကောင်းခဲ့တာပါ Muay Thai fighter ဖြစ်တာနဲ့အညီတရောင်တိုက်ချက်နဲ့ခြေကန်ချက်တွေမှာအတော်လေးကောင်းခဲ့ပြီးတော့ flying fire ကလည်း Vero Nikaပ ထက်ဦးအောင်ခြေကန်ချက်တွေလည်းပြုတ်လုံနိုင်ခဲ့ပါတယ်လက်သီးချင်းရှင်ထိုးတဲ့နေရာမှာကတော့ Vero Nikaပ ကအသာစီးရရှိခဲ့ပြီးတော့ပထမအချိန်မှတည်းပဲညနာကို3-4ချက်လောက်ထိအောင်ထိုးနိုင်ခဲ့ပါတယ်သူတို့သုံးတဲ့လက်အိတ်ကြောင့် Vero Nikaပ ရဲ့လက်သီးချက်တွေကပိုပြီးအလုတ်ဖြစ်ခဲ့ပြီးတော့ပထမအချိန်မှတည်းပဲ flying fire ရဲ့ညနာတွေပုံးပဲ့နေခဲ့ပါပြီပထမအချီပြီးဆုံးခဲ့တဲ့အချိန်မှကတော့အနိုင်ရှုံးမပေါ်သေးခဲ့တာကြောင့်ဒုတိယအချီကိုရောက်ရှိတော့ခဲ့တာပါဒုတိယအချီဆက်ဆချင်းမှာပဲ flying fire ရဲ့ညာဘက် white လက်သီးကို Vero Nikaပ ကဘယ်လက်နဲ့ကာလိုက်ပြီးတော့ညာဘက်ကလစ်ဟာနေတဲ့အရှိုင်နှာကို body shot တစ်ချက်ထိတိမိမိထိုးလိုက်တာပါထိုးချက်ကလည်းဂျက်ကောင်းတက်တဲ့ကိုအပြင်းပြင်းနဲ့ထိမှန်ခဲ့တာကြောင့် flying fire လက်ဆက်ပထိုးနိုင်ခဲ့ပဲနဲ့လဲကျသွားခဲ့ပါတယ်ဒါကြောင့်ပဲဒိုင်ကပွဲကိုရန်လိုက်ပြီးတော့ Vero Nikaပ ကတော့သူ့ရဲ့6ပွဲမြောက် Thai Fight 9ပွဲကိုရရှိသွားခဲ့ပြီပဲဖြစ်ပါတယ်။ Vero Nikaပ ရဲ့ဂုဏ်သတင်းကတော့မြမလက်ဝဲလောကသားမှာက Thai Fight ပရိသတ်တွေကြားမှာပါနာမည်တစ်ခုရရှိနေတာကတော့ကြာပါပြီ။2022ခုနှစ်မှာပဲ Thai Fight ကိုရောက်ရှိလာခဲ့ပေမဲ့ထိုးသတ်ခဲ့တဲ့6ပွဲစတိုက်မှာလည်းအနိုင်ရရှိထားနိုင်ခဲ့တာကတော့တကယ်ကိုအထင်ကြီးစရာပါ။သူ့ပွဲတွေကညံဆန်လွတ်လာပြီးတော့ပထမအချီဒါမှမဟုတ်ဒုတိယအချီနဲ့တင်မဲ့အလဲထိုးအနိုင်ရရှိထားတာပဲဖြစ်ပါတယ် Vero Nikaပ ကတော့တိုက်ကားမွေထိုင်းကလပ်မှာလေ့ကျင့်မှုတွေပြုလုပ်နေပြီးတော့မွေထိုင်းအဆင့်သမတ်ချက်အဆင့်1နေရာကိုရောက်လာခဲ့ပြီလို့လည်းကြေညာချက်ပြုလုပ်ခဲ့တာပါနောက်ထပ်ပွဲစဉ်တွေမှာ Vero Nikaပ ရဲ့လက်စွမ်းတွေကိုဆက်လက်ဆောင်ကြည့်ရမှာဖြစ်ပြီးတော့ဒီထက်မြင့်တဲ့နေရာကိုတက်လန်းနိုင်ဖို့ကတော့မျှော်လင့်ခြင်းစရာကောင်းလွန်လာပါတယ်မနေ့က Thai Fight ပြိုင်ပွဲမှာပါဝင်ကစားခဲ့တဲ့နောက်ထပ်မြန်မာ Fighter တစ်ယောက်ကတော့ Tyson Furyန်ပဲဖြစ်ပါတယ်Tyson Furyန်ကတော့အသက်24နှစ်ရှိတဲ့ fighter ဖြစ်ပြီးမွေထိုင်းနဲ့ရိုရာလက်ဝဲပွဲ15ပွဲနိုင်3ပွဲရှုံးပြီးတော့ပွဲ20တည်ကြထားတာပါသူ့ရဲ့ပြိုင်မဲ့ဖြစ်တဲ့ Tyson ကတော့အသက်29နှစ်ရှိပြီးတော့မွေထိုင်းပွဲ90နိုင်14ပွဲရှုံးပြီးတော့4ပွဲတည်ကြထားတာပါပွဲမထိုးခင်ကတည်းကဒီပွဲရဲ့ရလက်ကိုပရိသတ်တွေကသိနေကြပြီးတော့ fighter နှစ်ယောက်ကြားမှာလက်ရည်ရောအတွေ့အကြုံရောပါအတော်လေးကွာဟနေကြတာပါတွန်တွန်ကတော့ Thai Fight ပြိုင်ပွဲတွေမှာ Champion ဆုတွေကိုရရှိခဲ့ပူတဲ့ Champion အဆင့် Fighter တယောက်ဖြစ်ပေမဲ့ Tyson Furyန်ကတော့မြန်မာလက်ဝိတ်မှာတော့မှနာမည်သိရထားတဲ့ Fighter တယောက်မဟုတ်ပါဘူး။ဒါကြောင့်ပဲပရိသတ်တွေကဒီပွဲအပေါ်အများကြီးမျှော်လင့်မထားခဲ့သလိုပွဲပြီးတဲ့အချိန်မှလည်းတွန်တွန်ကအလဲထိုးနဲ့အနိုင်ရရှိသွားခဲ့တာပါ။ Tyson Furyန်ကတော့သူ့ရဲ့အာသာချက်ဖြစ်တဲ့အရက်မောင်းကိုအတုံးချနိုင်ခဲ့ခြင်းမရှိခဲ့ပဲပြိုင်ဘက်ကိုအဖက်ဖက်မှအရင်နိုင်ခဲ့တာပါ။ပြိုင်ဘက်တွန်တွန်ကတော့မွေထိုင်းဖိုက်တာဖြစ်တာနဲ့အညီတရောင်တိုက်မှုတွေနဲ့ခြေကန်ချက်တွေကတော့ပြောစရာမလိုအောင်ကောင်းလွန်ခဲ့ပါတယ်။ Tyson Furyန်အနေနဲ့ခွာထိုးရမလားကတ်ထိုးရမလားဝေခွဲမရဖြစ်နေခဲ့ပြီးတော့တွန်တွန်ကတော့သူ့အာသာချက်ကိုအမိရအတုံးချသွားခဲ့တာပါ။
ထိုမင်းလက်ကအကွာဝေးကပ်ပြီးတော့ထိုးတဲ့အချိန်မှာပြန်ဘက်ရဲ့ဒဏ္ဍာရီလက်သေးချက်တွေထိခဲ့သလိုခွာထိုးတဲ့အချိန်မှာလည်းတွန်းလုံရဲ့ခြေကန်ချက်တွေနဲ့မလွတ်ခဲ့ပါဘူး။ဒါကြောင့်ပဲပထမခြေကန်ချက်အပြီးမှာထိုးမင်းလက်လဲကျသွားခဲ့သလိုအမှတ်စဉ်ရေးခဲ့ရပြီးတော့ပြန်ထလာနိုင်ခဲ့ပါတယ်။တိမ်မကြခင်မှာပဲပုံစံတူကန်ချက်ထပ်မိခဲ့ပြီးတော့နောက်တစ်ချိန်လဲကျသွားတဲ့အချိန်မှာကတော့ထိုးမင်းလက်ဆက်ပြီးတော့မထိုးနိုင်ခဲ့တာကြောင့်အဆိုပါပွဲစဉ်ကိုရနာလိုက်ရတာပါ။တွန်တွန်ကတော့နိုင်ပွဲတစ်ပွဲထပ်မံရရှိသွားခဲ့ပြီးတော့ထိုးမင်းလက်ကတော့တွန်တွန်နဲ့ရှင်အားလောက်တဲ့အထိကောင်းမွန်မှုမရှိသေးပါဘူး။ဒါကြောင့်ပဲထိုးမင်းလက်အနေနဲ့နောက်ထပ်ပွဲစဉ်တွေမှာအကောင်းဆုံးပုံစံနဲ့ပြန်လာနိုင်မယ်လို့လည်းမျှော်လင့်မိပါတယ်။နောက်ထပ်တင်ဆက်ပေးရတဲ့အကြောင်းအရာကတော့ UFC Fighter Francis Ngannou အကြောင်းပါ။လက်ရှိချိန်မှာ UFC MMA လောကကနာမည်ကျော် Fighter တွေကတော့ Professional Boxing လောကကနာမည်ကျော် Fighter တွေနဲ့ထိုးသက်ချင်ကြတာအလုံးလည်းသိပြီးသားဖြစ်မှာပါ။Flight Mayweather နဲ့ Conor McGregor တို့ရဲ့ပွဲစဉ်ကိုပြင်းပြအောင်ကျင်းပနိုင်ခဲ့ပြီးတော့နောက်ပိုင်းပွဲစဉ်တွေမှာ UFC Champion အများစုကသူတို့ဝိတ်တန်းကနာမည်ကျော်ဘောက်စင်ဖိုက်တာတွေကိုခက်စိတ်စိတ်စိန်ခေါ်လာခဲ့ကြတာပါဥပမာအနေနဲ့ကတော့ Nate Diaz ဖြစ်ပြီး UFC ကထွက်ကထိုးကျေးပုံမှုကောင်းမွန်တဲ့ဘောက်စင်ပြောင်းထိုးဖို့ဆန္ဒရှိနေတဲ့သူတယောက်ပါဘောက်စင်ဖိုက်တာတွေနဲ့ထိုးသက်ချင်ရတဲ့အကြောင်းရင်းကတော့အစမတန်ပုံမှုများပြားလာတဲ့ငွေကြေးထိုးကျေးတွေကြောင့်ပဲဖြစ်ပါတယ်ကော်နာမက်ဂရီဂါဆိုရင်မေဝေသားကိုရှုံးနိုင်ခဲ့ပြီမဲ့ဒေါ်လာတန်းနဲ့ချီပိုင်ပြီးတော့အိမ်ပြန်ခဲ့တဲ့ဖြစ်စဉ်မျိုးလည်းအရင်ကဖြစ်ခဲ့ပူပြီးပါပြီအခုနောက်ထပ်စိန်ခေါ်စကားဆိုလာတဲ့သူကတော့ UFC Heavyweight တန်းကချန်ပီယံ Francis Ngannou ပဲဖြစ်ပါတယ်ဒီ Fighter ကြီးကတော့ UFC ရဲ့ Heavyweight တန်းကိုကြီးစိုးနေတဲ့ကင်မရွန်နိုင်ငံသား Fighter တယောက်ပါ MMA ပွဲစဉ်ပေါင်း20ကစားထားခဲ့ပြီးတော့18ပွဲနိုင်3ပွဲရှုံးဆိုတဲ့ရလဒ်ကိုလည်းပိုင်ဆိုင်ထားခဲ့တာပါနောက်21ခုနှစ်မက်ရှလာမှာထိုးတက်ခဲ့ပြီးတော့ Strike Mosic ကိုအနိုင်ရရှိသွားခဲ့ပြီးတော့ UFC ရဲ့ Heavyweight တန်းကချန်ပီယံဖြစ်လာခဲ့ရတာပါ။ဒါအပြင်2022ခုနှစ်ဇန်နဝါရီလမှာထိုးတက်ခဲ့တဲ့ Cyril Gane ကိုအနိုင်ရရှိသွားခဲ့ပြန်တာကြောင့်ချန်ပီယံဆုကိုကာကွယ်သွားနိုင်ခဲ့တာပါ။ဒီလိုအောင်မြင်မှုတွေရရှိထားတဲ့ Francis Ngannou ကတော့ကျွန်တော်တရားရဂိုင်းတော့ယုံကြည်ချတာကတော့ကျွန်တော် Tyson Furyကိုအလဲထိုးပြနိုင်တယ်ဆိုတာပါပဲ။ဒါကမလွယ်ကူမဲ့ကျွန်တော်သိပါတယ်ဒါပေမဲ့လည်းဖြစ်နိုင်ပါတယ်ဆိုပြီးတော့လည်းပြောကြခဲ့ပူပါတယ်။အန်ဂနူကတော့နာမည်ကျော်ဘောက်စင်ကစားသမားတိုင်ဆန်ဖျူရီနဲ့ထိုးသက်ချင်နေတာကြာပြီးဖြစ်ပြီး UFC ကလည်းသဘောတူမယ်ဆိုရင်တော့ပွဲဖြစ်လာနိုင်ချေတော့ရှိပါတယ်။တစ်ဖက်မှာလည်းကော်နာရဲ့တရင်တွေပြန်လည်ထွက်ပေါ်လာခဲ့ပြီးတော့မေဝေသာနဲ့မချေပွဲတရုတ်ပြထိုးသက်မယ်ဆိုတဲ့တရင်တွေကလည်းပလူပြန်နေတာပါ။ဒီလိုမျိုးတရင်တွေကြောင့် UFC နဲ့ဘောက်စင်အကြာ cross fight တွေကိုပုံမမြင်တွေ့ရနိုင်ချေတော့ရှိနေပါလေ။Francis Ngannou နဲ့ Tyson Fury Mayweather နဲ့ Conor McGregor တို့ရဲ့ပွဲစဉ်ကတော့ဖြစ်လာနိုင်ချေရှိလို့ပရိသတ်တွေအနေနဲ့ကရောဘယ် Fighter ရဲ့တွေ့ဆန်းကိုပုံမဖြစ်စေခြင်းခဲ့ပြီးတော့ဘယ်သူတွေကအနိုင်ရရှိသွားမယ်လို့ထင်မြင်မိပါသလဲ။ကိုယ့်ရဲ့အမြင်တွေကိုလည်းကျွန်တော်ရဲ့ကမမလွတ်လပ်စွာမျှဝေပေးသွားလို့ရပါတယ်ခင်ဗျာ။ကဲကျွန်တော်ဒီနေ့တင်ဆက်ပေးသွားတာကတော့ Time Fight ပြိုင်ပွဲကမြန်မာ Fighter နှစ်ယောက်အကြောင်းနဲ့ Francis Ngannou နဲ့ Tyson Fury တို့ရဲ့ပွဲစဉ်Conor McGregor နဲ့ Mayweather တို့ရဲ့ပွဲစဉ်ဖြစ်လာနိုင်ခြေရှိတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်တို့ရဲ့ Channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်။ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ။